အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးစန်းစားနီကိုရဲ့တပတ်စာတဲတော်ဗီဒီယိုဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆန်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကိုစက်ခွေးမင်းရာဒီဟုဆိုရင်စက်ခွေးလေး
ကျွန်တော်တို့ရဲ့မေတ္တာချန်နယ်ကနေစုတောင်းမေတ္တာပို့တာလိုက်ပါတယ်ခင်ဗျာကဲအခုဆက်လက်ပြီးတော့ဆရာကြီးဆန်းစာနေကိုရဟောဆိုင်ကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါဦးခင်ဗျာဆနေရလီလာဆနေရလီလာတနေ့ကနေနေမွေးသွားတော့မင်္ဂလာပါ 2023ခု14ရက်နေ့အတွင်းအရာရာအစဉ်ပြေခြင်းနဲ့ကောင်းခြင်းကံတွေလွှမ်းမိုးနေတဲ့မေကောင်းဆွေကောင်းထောက်ကူရမယ်ဘဝအခြေအနေမြန်မာတိုးတက်ခြင်းနဲ့မူလနေထားနေပုံမြင့်နေထားရောက်လုပ်ငန်းမရှိသူလုပ်ငန်းရမယ်ရှိသူတိုးတက်လိမ့်မယ်စီးပွားလုပ်ငန်းတွေမှာရင်းနှီးမြှုပ်နှံမှုတွေကနေကောင်းသောအကျိုးဆက်တွေကိုရရှိမယ်ရှစ်ရက်နေ့၉ရက်နေ့၂ရက်ဆက်တိုက်အရာရာအစဉ်ပြေတဲ့ကံရှိတဲ့အတိုင်းပဲ ကိုယ့်ရဲ့နေမှာမတော်တဆထိခိုက်မှုအနေဟောတော့ဂယုဆိုင်ရမှာပေါ့မနေ့စောစောလေးနိုင်ခွဲရနေ၆နိုင်အတွင်းညနေလေးနိုင်ခွဲနဲ့၆နိုင်အတွင်းနေမှာအရှိမရောက်ကြုံဦးတည်သွားစဉ်အနေရှိတတ်တယ်ဆယ်ရက်နေမှာငွေကြေးပေးယူကိစ္စသတိထားအငင်းပွားတတ်တယ်၁၇ရက်နေမှာမိကောင်းဆွေကောင်းထောက်ကူရမယ်ပြိုရွယ်သူတွေစမ်းပွင့်မယ်၁၂ရက်နေကတော့အပြောင်းလဲတဲ့ကောင်းခြင်းကံတွေဆက်တိုက်ရှိတယ်ရီမန်းချက်တွ
ငါးနိုင်40ခုနှစ်မိနစ်ကနေညနေ6နာရီအတွင်းမှာပိုက်ဆံတရက်ကိုအမွေးနံသာပြန်ပြီးလူနဲ့ဆောင်ဝေကြီးကံကောင်းမဲ့တနာသိတိစမ်းရှင်နေနေ 真年来你早家里没怎么样讲谁闹谁偏没东桥过个那里过那就别来没别样搬样弄那样弄个装备了俄罗斯亚给上面上月吧哎妈心里的多大一些不好的不得好的顺便来吧哎呀呀高年感觉不同了吧没结束这么的我的卡拿钱阿妈卡到真年来大里面的好在一边批发的怎么样真年来你没怎么样 မင်္ဂလာပါ2013ခုနှစ်မေလ16ရက်နေ့ရက်နေ့စလေးရက်နေ့တော်တွင်မှာကိုပိုင်လုပ်ငန်းအကြံကြီးပဲချက်နဲ့စီးပွားလုပ်ငန်းလုပ်သူတွေမှာအလုပ်တိုးချဲ့သလောက်အောင်မြင်သလိုလုပ်ငန်းဝင်ကသူတွေမှာလည်းထူးခြားတဲ့တိုးတက်မှုတွေရှိမယ်ပညာရှာသူတွေမှာလည်းထူးခြားတဲ့ပြောင်းလဲတွေရှိမယ်ငွေဖတ်မတင် ရတဲ့ငွေအကုန်ကြမြားမယ်ရှင်ပြိုင်မှုမှန်သမျှအောင်မြင်ပြီးတော့အစစ်မြင့်တဲ့တိုးတက်မှုတွေကိုဖန်တီးနိုင်တယ်ပေါ်လာတဲ့အကြံသစ်တွေကိုလက်တွေ့ကောင်းထဲပေါ်၍တိုးတက်ခြင်းကိုရှေ့ရနေရနေစချုံမယ်ကိုယ့်ရနေရရံမြားမယ်ပြိုင်မြားမယ်ပြဿနာတွေအနောက်တောင်ရက်ကနေစုပျော်ပြီးဖြစ်လာနိုင်တယ်မသွားလာနေတိုင်းကိုဂရုစိုက်ရမယ်အနောက်တောင်ရက်ကိုတည်သွားစဉ်အဲ့ဒီမြားတတ်တယ် စိတ်ပင်ပန်းတတ်တယ်အရှင်းမြောက်ရက်ကိုခီးသွားစဉ်မတော်တဆထိခဲ့တတ်တယ်အသွားလာနေတိုင်းမှသမျှဂရုစိုက်မယ်နေဖြစ်တယ်ဆယ်ရက်နေ့မှာချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလို့တဲ့ကိစ္စတွေကထူးခြားတဲ့ကံကောင်းခြင်းဘက်ကိုနှွယ်လာမယ်အရာရာဆင်ပြေမယ်၁၇ရက်နေ့အလုံးစုံကံကောင်းခြင်းနဲ့တိုးတက်ခြင်းကံနေပွင့်တယ်မိမိလိုလားချက်တွေအဆင်ပြေသွားမယ်၁၂ရက်နေ့မှာ ရံများမယ်ပြိုင်များမယ်တိုက်ခတ်များမယ်စိတ်ပင်ပန်းမယ်၁၇ရက်နေ့မှာဥတီချက်တဲ့လောကန်ချင်းရဲ့ကောင်းသောအကျိုးဆက်ကိုရရှိလိမ့်မယ်၁၄ရက်နေ့မှာရပိုင်ခွင့်နေပြန်လဲတောင်းဆိုနိုင်ခြင်းအကျိုးပေးခြင်းကိုကြောင်းမယ်တနင်္လာနေ့တောက်ကြံနေ့စနေနေ့မွေးတဲ့သူတွေကောင်းကျိုးပေးပြီးတော့တနင်္ဂနွေနေ့ဗုဒ္ဓနဲ့မွေးတဲ့သူတွေကြောင့်ပြဿနာခက်ခဲလေးတွေရှိတတ်တယ် တလေကိုကနအကျိုးပေးတယ်အပြာရောင်အနီရောင်ချက်သွင်းရောင်တို့ကိုသုံးပြီးတော့
အလိုရှိရကိစ္စဆောင်ရနိုင်တယ်။၂၀၂၃ခုနှစ်မေလ၁၂ရက်နေ့ညနေ၉:၄၀ခုနှစ်မိနစ်နဲ့ညနေ၆:၄၀တော်တွင်မှာပိုက်ဆံကြွေစည်တစ်စည်းကိုအမွေးနံ့တာပြပြန်ပြီးကိုပိုက်ဆံတဲ့ဆောင်လိုက်ပါ။ထူးခြားတဲ့ငွေကြေးကံကောင်းခြင်းများပေါ်ထွန်းလာပါလိမ့်မယ်။ကျေးဇူးတင်ပါတယ်။ အခုတခါဆက်လက်ပြီးနားဆင်ရမှာကတော့အင်္ဂါသားသမီးများအတွက်ဟောကြားညီပဲဖြစ်ပါတယ်ခင်ဗျာအင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါနှစ်ထောင်နှစ်ဆယ်သုံးခုနှစ်မေလ၁၀ရက်ကနေ၁၄ရက်နေ့တော်တွင်ကာလဟာရှင်မန်းချက်အောင်မြင်ခြင်းဘဝတိုးတက်ခြင်းတွေကိုရရှိမယ်ရပိုင်ခွင့်တွေလက်ဝယ်ပြန်ရမယ်ကာလအတန်ကြာဆိုင်းငံ့ထားတဲ့လုပ်တွေအစဉ်ပြေမယ် သူတစ်ပါးနဲ့မတူတဲ့ရှုထောင့်ကနေလောက်ကင်ခြင်းကနေတိုးတက်မယ်ခီးသွားရေးကျိုးရှိမယ်အပြိုင်ဆိုင်ကြားတက်လန်းပေါ်မယ်ရပိုင်ခွင့်ပြန်ရမယ်၁၀ရက်နေ့ကတော့အရာရာဆင်ပြေပြီးကောင်းသောတက်လန်းပေါ်ပေါက်တယ်၉ရက်နေ့မှာအရှိမရောက်ရက်ကပြဿနာတွေဖြစ်တတ်တယ်အဲ့ဒီရက်ကိုသွားစေအနည်းရှိတတ်တယ်မနေ့၄နိုင်ခွဲနဲ့၆နိုင်ကြားညနေ၄နိုင်ခွဲနဲ့၆နိုင်ကြားတွေမှာမတော်တဆညီအောင်လည်းက
ပြန်မှုမှာသမျှအောင်မြင်မယ်စတရရနေ့မှာရန်နှမျိုးတပြိုင်တည်းထဲချုံတဲ့ငွေချေးပေးယူယူဆိုင်စနေရနေ့အရာရာဆင်ပြေမယ်တိုးတက်တဲ့ကံပေါ်မယ်အရာရာကောင်းခြင်းနှမိတ်နဲ့တန်တန်ပေါ်မယ်စက်သုံးရနေ့မှာအရာဝေးနဲ့ဆက်ဆက်ပြီးလုပ်တဲ့အလုပ်အကျိုးပေးမယ်စက်လေးရနေ့မှာခရီးကံကောင်းမယ်လူမျိုးွယ်အကျိုးပေးမယ် ဒီကလာအတော်တွေမှာတနင်္ဂနွေနေ့တောက်ကြနေ့စနေနေ့မွေးသူတွေကိုကောင်းကျိုးပေးတယ်တနင်္လာနေ့ဇာတာပတိနေ့မွေးသူများကြောင့်စိန်အောင်ဆက်ဖြစ်တတ်တယ်နေ့ခွန်ကိုကနန်းနေ့အကျိုးပေးတယ်အဖြူအစိမ်းမိခိုးရောင်တို့ကိုတောင်းပြီးတော့အလိုရှိရာကိစ္စလေးတွေဆောင်ရွက်ရင်လိုရာဆန္ဒပြည့်စုံအောင်မြင်ခြင်းကိုကြုံမယ် မေလ12ရက်နေ့ညနေ9:40ခန်းနဲ့ညနေ6:40အတွင်မှာတထောင်နံပိုက်ဆံတရွက်ကိုအမွေးနံသာပြန်ပြီးပိုက်ဆံရထဲထဲဆောင်လိုက်ပါဓနသိတိနက္ခဆန်းရှင်တဲ့အချိန်ထူးခြားတဲ့ကောင်းခြင်းကံဝေကျေးကံနေဖြစ်ထွက်လာပါတယ်ယေရှုတည်ပါအခုတခါဆက်လက်နားဆင်ရမှာကတော့ပုံထူးသားသမီးများအတွက် ဟောဇင်ကြီးပဲဖြစ်ပါတယ်ခင်ဗျာဗုဒ္ဓနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်မေလ10ရက်ကနေ14ရက်နေ့အတော်တွင်မှာဥတီကျပြောင်းပြီးလုပ်တာတွေအကျိုးပေးမယ်ရန်အားလုံးကိုကြော်လွားပြီးဘဝတွတ်တယ်မယ်ငွေမချိနဲ့ဆုံးတဲ့အာမခံခြင်းတောင်းယူခြင်းမလုပ်ပါနဲ့အပြောင်းလဲကိစ္စကောင်းတဲ့လူမျိုးွယ်အကျိုးပေးမယ်ခြံကားခန့်လဲလဲပြောင်းလဲကိစ္စ စီမံဆောင်ရွက်သူတွေအတွက်အကူအညီပေးရလိမ့်မယ်ကိုယ်တိုင်လည်းဆောင်ရွက်လို့ရအရာဝေးနဲ့ပတ်သက်တဲ့လုပ်ကြိုးပေးမယ်လူမျိုးွယ်လူမျိုးသားများနဲ့တိုက်ရိုက်လုပ်ကြိုင်သောကိစ္စများမှာကောင်းသောအကျိုးဆက်ရရှိမယ်ရှင်းရနေ့မှာဥတီကျပြောင်းပြီးလုပ်တာတွေအစဉ်ပြေပြီးအောင်မြင်မှုအဓိကထင်ရှားစွာရကိုယ်ရနေ့ကငွေကြေးကံကောင်းမယ်ဒါပေမဲ့အရှင်းမြောက်ရက်ကိုတည်သွားစေရန်ဖြစ်တတ်တယ်မနေ့လေးနိ
ສັດຍະນີ້ມາປໍລະແລະຄວຍເດກໍເລັດໂຕຊາປີອໍມຽມຸກໍຢາໄດ້ເນສັດຍະນີ້ກໍງວຍຈີກັນກາງຈင်းລັດພွင့်ຈင်းອະລູປິຊົງຈင်းນີ້ຊິແມຍາເບງກຶນດີເລັດແວປຽນແລະຢາຊິໄດ້ເນສັດໂຕຍະນີ້ຊິມັນຈັດຕິດທີ່ກໍຊິໂຕລົດດາລາວໂຕແຕມສະລີຍະນີ້ມາອະປາຍຊາຍາລົງກໍຈໍປີທູຈາແດກັນມຽມາບູກໍຈໍແມຈາຕາປະດີນີ້ບົດທຸນີ້ສະນີນີ້ມວຍດູດີກ້ອງຈໍປີແມ တနေ့ကနေ့တနေ့လာမွေးသူများကြောင့်စိန်အောင်ဆက်ပြမယ်နှစ်ခွန်9ခန်းနဲ့အကျိုးပေးပါတယ်အဖြူရောင်အပြာရောင်နွဲ့နေရောင်တို့ကိုတောင်းပြီးတော့အလိုရှိရကိစ္စဆောင်ရွက်ပါမေလ12ရက်နေ့ဒါနသိတိနက္ခတ်စမ်းရှင်နေ့ညနေ9:40အတောအတွင်းမှာအိမ်မှာရှိတဲ့ဖျားစင်မှာ
Ban a pew the winter beetle. Wejay can gong yin to a Sudan lamper. Tujade and Nagane, Wejay can gong yin with Jalaba, eh? Jesu Tema. Aguda, Santa Nazi Amarado, Charlie Dami Nadu, Hosan Yves Pivarekmea. Jababadi name way to Arno, Mingalaba. Natana say, Tongune, Mila, Siani, Saliani, a daughter, ma. Jimancha Diego, let we come to a Bobby Amianine. Jam yada de, Jam yada de. Lubama dade, to the bajan, Kopiatana. Lailan, Pishina damu. Weji kisa, be you, Mayanamu de Pietate. Pisina, Zigazan, Amalopane. Amakana, down you, that no Amalopane. Janko, Bobadate. See any at all, now same yard in knee, a daikam yard in knee, rabbit. Go ya nima, a cake along a job eat over one to ten ago yanine. My daughter's annie a good old you say, ame. A shame yaw yako teeth was the annie a pit that day. Mane lean and grin a chon and drain thwala you say. Say any at all, man on a letter in a guapito, but what do ten machine a key can come. Sati any ma, we jay gone, lapweme, when we see what to teme. Sunny any aro, a tankane shimbido ame, jane shimbido am. A song by maro, om yamugo, yashinane. Sato yani ma, lu yon doka pime, lu len do country dante. Sali any ma, a keke alungo, jorwa bido. But why ye manchette, she to look at Joe Billy? Jadabadine, Botune, Danilla name with the day, Gonjo Billy. Danigarine, and I name with you, Mia Jump, Saint Alcetti, Pietate. Wakon, Kogana, Joe Billy, a Saint Yang, Pew Yang, Migo Yang Dogo, Thorbido, a Lucia Kesa, Samyaba. Mila, Sunny, any Yanning. One I lizard condominicane, Yanni Chan I lizard drama. By some, I don't dare to go. I'm winning that Pepian Bido. เสียเนี่ยนี่สลีเนี่ยตัวด้วยหางเวจิลัดดาบะบวกกันโตเตชิชิมาเจอมเย็นเจมุลานิทานิปูเมนอบวานิทาดูกูยังโตเตชินี่ก็จอมเลยกูไปสุพยาเจเนี่ยลูกแกเจโนเย่ก็ต้องช่วยกูยาชิมชิมาเจติกูอภัยใจนี่จารีอ่ะทุบเอาไปแล้วโตเตมันมีอะไรแม่งเวเวไหมลงงานสิ่งตัวลงงานยามเอ็ดโตเตไหมเสียเนี่ยเราอยากเสียนพี่ไปแล้ว ก็ยังนี่ทุกภาพเลยกูยังนี่ทุกที่ทำเลยมาตรวจสอบนี่สิได้เจียมยาเลยเสียมยาวยาโกดีตัวเสียนี่สิได้เจียมันเนี่ยเลี้ยงเงินเนี่ยชาวเลี้ยงเงินคือเสียงเสียงนี่มาทุจริตกันเปล่าเลยเนี่ยตัวเต็มสิบเสียงนี่ฮะเปล่าเลยเนี่ยเจริญปอดเจี๊ยแค่เอาลงก็จอดว่าเจี๊ยเนี่ยตัวเต็มจริงจังเลย สัญญาเนี่ยมูลาสิ่งท่านเนี่ยเลือดวิกว่าห้าเลงกษัตริย์ทุจริตกันพอไหมไอ้เนี่ยเนี่ยงานไหนลิเซคนเนี่ยเนี่ยชาวเนี่ยลิเซด้วยมาไปสั่งไอ้เท่ามาตั้งเลยโดดโดดเทปีโลสองธนาธิตินเนี่ยก็สั่งเช่นนะทุจริตกันสัตย์ไปพอด้วยไหมสัตว์ยันเนี่ยลูกโป่งกษัตริย์ปุริจงเนี่ยเสียงพี่มึงเอาไหมตุลบ้านนายกษัตริย์ได้คุณยี่เปียดเด็ดสัญญาเนี่ยเราอยากย้อนเนี่ยเสียงพี่จริงจังไหม อารมณ์นิ่มอยู่ที่ไหนเนี่ยเจ้าโลกันตัวเต่าเอาเมียไหนเนี่ยตอนนี้เงินเนี่ยตอนนี้ล่ะเนี่ยเองานี่ไม่ดูดีกางจูปีเลยจ้าตาบดีเนี่ยไม่ได้ดูดีจังตอนนั้นก็สิ่งนี้ไม่ดูมีอาจังตอนนั้นก็เสียงใจแข็งพิจารณาดีดีใช้ใจยินเสียงใจดีดีจงทุยันเด็กเจ้าคงกันนั่นนี่จูปีเลยอภิญญาอย่างมีก็อย่างเนี่ยอย่างนั้นก็ต้องมีแล้ว อโลชิยาเกษาสาวยนัยเนี่ยกาวดอกกันจะมามียาสิยาลงอ่ะเนี่ยอย่างไปใส่ตุกุโกสาเทนทศเวลัยปะ
ထိုးခြားတဲ့အနာဂတ်တစ်ခုခြံခြားစွာရရှိပါနဲ့ကျေးဇူးတင်ပါတယ်အခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာစနေနေ့မွေးသူအားလုံးမင်္ဂလာပါ2023မေလ7ရက်နေ့ရနေ့14ရက်နေ့တော်တွင်မှာဥတီကျဲပြောင်းပြီးလောက်တာကောင်းတယ်ခီးသွားလို့ကြိုးရှိတယ်လူမျိုးခွဲကြိုးပြေးတယ်ငွေကြေးကံကောင်းမယ်ရန်နဲ့ရှင်ပြီးလောက်ရမယ်သူတစ်ပါးကြောင့်ကိုယ်ရည်ပဲချက်တွေနှောင့်နေနိုင်တယ်မတော်တဆထိခိုက်မှုကြိုးဆက်ရမယ်ဆက်ပစ္စည်းလျှက်ဆက်ပစ္စည်းတွေသတိထားကြင်တွယ်အပျက်စီးပျောက်ရှာများတတ်တယ်ရန်နဲ့ရှင်ပြီးလောက်မယ်ပြီးရင်အောင်မြင်သွားမယ်ရှင်းရက်နေ့မှာအတိုက်ခံရန်နေများတတ်တယ်လူလေးယောက်တူခီးသွားခြင်းကိုရှောင်ပါကိုယ့်ရဲ့နေ့မှာအခက်အခဲတွေပြေလည်အောင်ဖြေရှင်းနိုင်တယ်ဥတီကျက်စစ်နဲ့အောင်မြင်မယ်အရှိမျောက်ရက်ကိုဒီသွားစေနေရှိတတ်တယ်မနေ့၄နိုင်ခွဲနဲ့၆နိုင်ကြာညနေ၄နိုင်ခွဲနဲ့၆နိုင်ကြာကာလတွေမှာအသွာလန်နေထိုင်ကြည့်ဆက်ရမယ်ဆယ်ရက်နေ့မှာရပိုင်ခွင့်နဲ့အကုန်ပြန်ရပြီးတုတ်တယ်မယ်၁၇ရက်နေ့မှာရှင်ပြန်ပြီးလုပ်တဲ့ကိစ္စမှန်သမျှအောင်မြင်မယ်စနေရနေ့ရတော့အလုံးစုံကံကောင်းခြင်းနဲ့တိုးတက်ခြင်းတွေရှိတယ်။လိုရာပြည့်စုံအောင်မြင်ခြင်းနဲ့တန်လန်းပွင့်မယ်။23ရက်နေ့ကရန်တိုက်ခတ်တဲ့ထိတိုက်တွေပြီးပြဿနာဖြစ်တတ်တယ်။24ရက်နေ့မှာငွေကြေးပေးယူကိစ္စသတိထားရမယ်။အခက်အခဲကြုံပြီးမှအောင်မြင်တတ်တဲ့နေထားရှိပါတယ်။ဇာတ်ပတိနေ့တောက်ကြနေ့စနေနေ့ငွေသူတွေကောင်းတယ်အကျိုးပေးမယ်အင်္ဂါနေ့ဗုဒ္ဓနေ့မွေးသူတွေကိုဒုက္ခပေးတတ်တယ်369ကဏ္ဍနဲ့ချိုးပေးတယ်အပြာရောင်ပန်းရောင်အနီရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်အဆင်ပြေနိုင်တယ်ကောင်းသောကံကြမ္မာထူးခြားခြင်းတွေရစေရန်မေလ12ရက်နေ့မှာပိုက်ဆံရေးအနဲ့ရောင်တိတ်ကိုချိုးပြီးတော့အဲ့ပိုက်ဆံရေးထဲမှာ1003ရက်တဲပြီးစတင်သုံးဆွဲပါထူကြတဲ့ကံပွင့်ပါလိမ့်မယ်ကျေးဇူးတင်ပါတယ်အမေမေတော်စရှိတော်အမေတော်ဘောနူဟာလကောင်းဒီဘောနူဟာလကောင်းလက်ကျင်ဝန်သောတက်ကျင်မေတော်ဘောနူဟာတန်းနေပြီဘောနူဟာလကောင်းကျော်တော်ရှင်မြို့တော်ရှင်နေပိုင်ရှင်ကိုမရှင်ဘောနူဟာလကောင်းသူပြေကြောင့်သူပြေဆိုင်ရဘောနူဝိညာဉ်ဆော့ရောကိုမရှင်ရလကောင်းဤဘောနူဝင်နေပြီကျောင်းတော်ဘုံရောဒီဘုံတော်ဘောနူဟာလကောင်းကျွန်တော်တို့ဘာထားနေကြဆင်းအမိရကူတော်ပြေတော်ပါဤသာဥမှုနာခေါ်လို့မရပါဘူးခင်ဗျာဤသောပြုရမြေပုံညာကိုကြည်သားမြေခေါင်းမြို့တော်ဟောမှာကကြည်သားချင်းရဲ့ရှင်ဝင်းမိခင်နဲ့ဖခင်တို့ဟာအကြပါစီအမြအဝေးဤမသိနေစာရာကိုဆောင်းနာပြီလေကိုဆောင်းနာနဲ့မနဲ့စီရပြေငှားဤမိကြဇင်းညာစရာသမဘူဝကဆာယမသာဒီဝရခဤနာဘူမာသူဒီဝကိုဇာစရာအခါသာသို့ဘုံမသူရုပ်ကဆုံးနာအထူးမယေအမြပုံညာကုသအကိုရကြပါစီအမြအဝေးဤတပိသက်သာသတဝါနန္ဒလောကအနန္ဒတွင်ပြည့်စင်္ဃသတဝါသာဘုံဘဝနေဝိညာဏဒိဋ္ဌိတိရှိကုဏပါမြားစွာလုံးစုံဘုံသုံးစတိဖြစ်သမယဝိနေယဟုအမြကုသောပေးဝေလို့ထုကုသလာဤကိုမြအကိုအမြရာတိဖြစ်စေသောဝဒုံတရင်မိဘလူဒီနာပြရသည်မှုဒီစီတော်အားလုံးကြားမြအမြအမြအမြယူတော်မူကြပါကုန်လောသာဒူသာဒူသာဒူအားလုံးကြားမြအမြအမြအမြယူတော်မူကြပါကုန်လောသာဒူသာဒူသာဒူအားလုံးကြားမြအမြအမြအမြယူတော်မူကြပါကုန်လောသာဒူသာဒူသာဒူအမြအကြာဒီဖေအားလုံးကိုစနေပါကျမ်းမာကြရင်ချမ်းသာကြရင်ဖြစ်ကြပါစေတော့အနည်းအထက်သိမ့်ပြီးထက်သိမ့်ကြပါစေတော့ထိတ်တော်ရင်ကိုပါလိုရာဆန္ဒပြီးဝနိုင်ကြပါစေ